နင်းလေးမရဲ့ဇာလေးရဲ့၃ယောက်အတူတူတွဲပြီးတော့ဒီမတို့ရဲ့အနုပညာတက်တန်းတစ်လျှောက်မှာ၃ယောက်စုံပြီးတော့တခါမှမရိုက်ခဲ့ဘူးအဲ့အတွက်ဒီကားလေးကပထမအောင်ဆုံးပါပဲဒါလေးကတော့အမှတ်တရပါတိုက်ဆုံးဆက်ဝင်ခဲ့ရတော့လေအာသမီးအဲ့ဟိုပါသမီးအဲရေးစားနေနေဟွာနေဖြစ်ပြီးတော့မှအဲ့လိုမျိုးဖြစ်တဲ့ခံပေါ့ဆိုးဆုံးမှလို့မရတဲ့ဟာပေါ့နော်မအေးဆုံးမှရယ်ဘလို့မှပြောလို့မရတဲ့ခါပေါ့အဲ့ဒီခန်းလေးဒီသေုပ်ဆောင်ရတာကြိုက်တယ်နောက်ပြီးတော့နောက်ဆုံး ending ခန်းလေးပေါ့နောက်ဆုံးခန်းလေးကိုသေုပ်ဆောင်ရတာကြိုက်ပါတယ်အမောက်ကိုရိုင်းလည်းဒီဘွားကိုဖျက်တန်းခဲ့ရတယ်လေအမောက်ကိုရိုင်းလည်းဖျက်တန်းခဲ့ရတဲ့အတွက်ကြောင့်မို့လို့အာဒီဘွားကြီးကိုကိုချင်းစားတယ်အဲကိုကျင်းလဲစားတယ်နားလဲတယ်ဒါကြောင့်မို့လို့အာဒီကားရဲ့ရိုက်တဲ့ဒီကားရိုက်တဲ့ခါမှာဆိုတော့အဲ့ feeling တွေကတော့မျိုးစုံပေါ့အရင်တော့ကိုယ်အဲ့လိုမျိုးအကြည့်နဲ့ကြည့်ခဲ့တဲ့သူတွေပြောခဲ့တဲ့သူတွေအဲ့လိုမျိုးမြင်ခဲ့တဲ့သူတွေအဲ့လိုလူတွေရဲ့ဟာတွေကိုယ်ကပြန်ပြီးတော့မွေးယူရတာပေါ့ဟောအမလာမဲ့နိုဝင်ဘာလ10ရက်နေ့ကြလို့ရှင်တော့ဒရိုက်တာကိုအော်ရတာရိုက်မဲ့စကားလေးတကားရိုက်ကူဖို့တော့တက်ခံတာပါရှင်ဗီဒီယိုစေကွာအကျဲတော်မို့တော်တော်မရှိတော့တဲ့လောက်ကိုဖြစ်သွားတယ်နော်ဒါကလေ entertainment တွေကအများကြီးပေါ်လာတာဟို TV channel line တွေပေါ်လာတယ်အများကြီးအရင်ကနေခက်တရားမတူတော့ဘူးမတူဘဲနဲ့ပြောင်းလဲလာတယ်လေပြောင်းလဲလာတဲ့ခါကျတော့အာ video ခွေငှားကြည့်မှမဟုတ်တော့ဘဲနဲ့ YouTube ကနေပါကြည့်ခြင်းလဲ online နေပါကြည့်ခြင်းလဲကိုကြည့်နေတာကိုကိုသွားလျာနေရာမှာကြည့်လို့ရနေတဲ့အနေထားဆိုတဲ့ခါကျတော့ဟိုးရင်ခက်ကားလိုမျိုး video ခွေငှားရတယ်ဆိုတဲ့ပုံစံလေးကပြောင်းလဲသွားတာပေါ့ညီမရေဒါကတော့ခင်းနဲ့ဆိုင်တာပေါ့ခက်လေးတွေအရင်တော်ကြတာပဲဟိုပြောစရာတင်စရာကိုမလိုဘူးသူတို့ကိုယ်တိုင်ကလေတကယ်စိတ်ပါဝင်စားစွာနဲ့တရုတ်ဆောင်တဲ့သူတွေဆိုလို့ရှိရင်တိတ်ပြောစရာမလိုဘာလို့သူတို့ကိုယ်တိုင်ကလေ့လာထားတာဟုတ်လေ့လာထားတဲ့ခါကျတော့ဟိုပြောဖို့ကောင်းပါတယ်အစ်တေနဲ့ရိုက်ရတယ်လို့တော့မထင်ရပါဘူးကျမတို့လည်းဒါကိုယ့်ရဲ့စိတ်ပျော်ရွှင်ရပေါ့နော်စိတ်ဖန်အပန်းဖြေရအနေနဲ့ကျမတို့ကြည့်ကြတယ်ဒါပေမဲ့လေဒီလိုစကားမျိုးတွေဇက်အိမ်ခိုင်ခိုင်နဲ့သရုပ်ဆောင်အနေနဲ့ဇကားကောင်းကောင်းလေးတွေပေါ့နော်အဲ့လိုကားလေးတွေကိုကြည့်ချင်နေတဲ့ပရိသတ်လည်းရှိပါတယ်။ခါတော့ကားတွေကြည့်လို့ဒီလိုကားမကြည့်ဘူးဆိုတော့ပြောလို့တော့မရဘူးပေါ့နော်။ဟိုမတို့ကိုယ်တိုင်လည်းဟာတာကားလည်းကြည့်တယ်ဒရမာလည်းကြိုက်တယ်။ကြိုက်တာနဲ့ကြည့်တာနဲ့လည်းမတူဘူးလေ။အဲ့တော့ဒီလိုဇလန်းမျိုးလေးတွေကိုမျှော်လင့်နေကြတဲ့ပရိသတ်တွေရှိပါတယ်။အမလည်းယုံကြည်ပါတယ်ဒီလိုပရိသတ်တွေအားလုံးရုံဝင်ရောက်လာကြလိမ့်မယ်လို့အမပြောလင့်ပါတယ်။